ြင်းမြင့်နိုင်မြို့နယ်မှာရှိတဲ့ဗဟိုဆံပြ900ရာ9000ထန်လောက်သားတွေဟာသူတို့တရက်ကို760နဲ့နေ့စဉ်စုဆောင်းလာတဲ့ငွေတွေကိုအလဲသုံးစားလုပ်တယ်ဆိုပြီးမြို့နယ်ကုန်တင်ကုန်ချကော်မတီရုံးကြင်းမြင့်နိုင်9000ထန်နာခွဲရှိမှဆန္ဒထုတ်ဖော်ခဲ့ကြပါတယ်။အဲ့ဒီဆန္ဒပြပွဲကိုကြင်းမြင့်နိုင်ဗဟိုဆံပြ900ရာ9000ထန်လောက်သားတွေဟာမတ်လ28ရက်နေ့နနက်6နာရီမှာဗဟိုဆံပြ900အတွင်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်။အဂတိလိုက်စားထားသူများဘောရှိတယ်ဘောရှိတယ်ဘောရှိတယ်တက်တယ်ဘောသမားကပြောင်းပွဲအောင်ပွဲသူဘောရသူဘောရသူ9000ထန်လောက်သားတွေရဲ့တရက်စုငွေ760ကိုအလွဲသုံးစားလုပ်ထားတဲ့သူကိုအရေးမယူပဲခံဝင်ထိုးခိုင်းတာကြောင့်အလွဲသုံးစားလုပ်တဲ့သူတွေကိုထိထိရောက်ရောက်အရေးယူပေးဖို့အခုလိုဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့ဆန္ဒပြပွဲကိုဦးဆောင်တဲ့9000ထန်လောက်သားတဦးကအခုလိုပြောပါတယ်လွယ်သုံးသားဆိုတာကျွန်တော်တို့ရဲ့ငွေ160ဟာကျွန်တော်တို့လူသားတွေအကျမ်းပါရေးပြီးဟိုအတားရင်းနာရေးပြပဲသုံးရမှာလေအဲ့ဒါကိုသူကဘယ်လိုလဲဆိုတော့ဒီရုံသုံးစိတ်တွေနေသားတွေမိသားကတွေအကုန်လုံးပြီးပြီးဝယ်တာအစဒါတွေဝယ်တယ်ဆိုတာကပြောပါတော့ဆိုတော့အပေါ်ချေးဆိုတာလေကျွန်တော်300ဆူတာရှိတယ်အဲ့ဒီကဝယ်တာကျွန်တော်လူသားသူ့ဝင်ဒီဓာတ်ကြီး3ဘိုင်မရှိဘူးဆိုတာကျွန်တော်တို့ပြည့်ရတဲ့ဥဆောင်ပြီးဆန္ဒပြရတာငွေ9နေဆိုတာကျွန်တော်တို့ရောပေးပါမယ်တဲ့28သိန်းကြကြပေါ်လာတဲ့ရှင်းသိနေ9000နဲ့9000လောက်နေအဲ့ဒါကိုကျွန်တော်တို့ကမေးတယ်အဲ့ဒါဘာလို့လို့ဒီဒီကရော်မယ်ပေါ့သူတောင်းယူမှုတောင်းခံမှုဘာလို့ပြန်มาလဲမေးတော့ခါကြတော့ခံဝင်ကတိတော့ပဲထိုးမယ်ဆိုတော့ကျွန်တော်တို့မချင်းနဲ့လားအမချင်းနဲ့လို့ကျွန်တော်ဆန္ဒပြ9000ထန်လောက်သားတွေဟာသူတို့ရရဲ့တနေ့လောအားကလည်းအကျတ်160ကို9000ထန်လောက်သားတွေရဲ့တာရေးနာရေးအတွက်နေ့စဉ်စုဆောင်းရတာဖြစ်ပြီးအဲ့ဒီငွေတွေကိုလောက်သားမှုလောက်သားစုမှုစီကနေတဆင့်9000ထန်နာခွဲကိုရောက်ပြီးဘမ်းမသိမ်းတာဖြစ်ကစည်ရင်ရှင်းနှထွက်လာချိန်မှာငွေကြေးကွာဟနေရကြောင့်ညှိနှိုင်းခဲ့ပေမဲ့မပြေလည်တာကြောင့်ဆန္ဒပြတာဖြစ်တယ်လို့လဲဆန္ဒပြနေတဲ့9000ထန်လောက်သားတွေစီကနေသိရပါတယ်9000ထန်လောက်သားတွေဟာတရက်ကိုငွေကျပ်800တွင်းရပြီးအဲ့ဒီ800ကတော့9000ထန်လောက်သားတွေရဲ့တာရေးနာရေးအတွက်ကျပ်160အပေါ်ကြေးကျပ်300တောင်းမိုးကျပ်80နဲ့အလုသမားတွေဟာတက်မြောက်ထားတဲ့အလုသမားမှုနဲ့အလုသမားစုမှုတွေအတွက်မှုကြေးအဖြစ်ကျပ်280ပေးရတယ်လို့9000ထန်လောက်သားတွေစီကသိရပါတယ်။ကြီးမြင့်နိုင်မြို့နယ်ဗဟိုဆံပြ900အတွင်းမှာ9000ထန်လောက်သား900ကျော်ရှိပြီးတနေ့ကိုလောက်သား380လောက်ပုံမှန်အလုပ်လုပ်နေပြီး9000ထန်လောက်သားတွေရဲ့တနေ့ဝင်ငွေဟာကျပ်800ကနေ1000ခွဲကျော်မှရှိရလို့သိရပါတယ်။ဆန္ဒပြနေတဲ့9000ထန်ရေလောက်သားတွေကိုကုညီဆောင်ရွက်ပေးနေတဲ့ဒေါ်မမျိုးအေးကလည်းအခုလိုပဲပြောပါတယ်။အစတော့ကကြာတော့အဲ့လိုသုံးထားဆိုတာသူတို့မသိဘူး။သူတို့စီမှာငွေတွေအများကြီးရှိနေတယ်အဲ့ငွေတွေဖယ်ရောက်နေတယ်ဘယ်လိုသုံးလဲဆိုတော့သူတို့သိကြတယ်သူကငွေချင်းရှင်းနဲ့ထုတ်ပေးတာလေထုတ်ပေးလာတဲ့ခါကျတော့အဲ့ပတ်စံပေါ့သူတို့ရှိတဲ့ပတ်စံကိုကောင်းသုံးထားတယ်ဖယ်များမှာသုံးလဲဆိုတော့ခေါင်းစဉ်တွေပြလိုက်တယ်အဲ့ခေါင်းစဉ်တွေပြလိုက်တဲ့အခါကျတော့မှအဲ့ဟာတွေကမသုံးရတဲ့ငွေတွေသူတို့ရဲ့စတိုင်နာရေးငွေတွေကိုဒီမှာသုံးထားတယ်ဆိုတာကိုသိပြီးဒီပြဿနာထပ်ဖြစ်လာတယ်တော့ဆန္ဒဖော်တော်ပွဲမလုပ်ခင်မှာညှိနှိုင်းဖြန့်ဖြေမှုတွေအများကြီးလုပ်ခဲ့ပါတယ်တိုင်းရုံးကိုစတင်လာလို့မြို့နယ်ဦးစီးနဲ့တွေ့လာလို့ပြည်လည်မှုမရှာလို့သူတို့ကဆန္ဒဖော်တော်ပွဲလက်ညှိုးကိုရွှေရအဲ့ဒီဆန္ဒပြပွဲမှာအဂတိလိုက်စားသူများအလုသမားရံမုံငွေအလွဲသုံးစားမှုအေးအေးယူပေးပါစတဲ့စိုင်းမုံတွေကိုကန်ဆောင်ကျွေးကြော်ကလုံသား100ဝန်းကျင်ကဆန္ဒပြခဲ့ကြတာဖြစ်ပါတယ်